மீங்களாவா? ஓகே. மீங்களாவா கம்யா? மீங்களாவா? தேங்க்யூ. ஏடா கடைசிடா. ஆ ஓகே. பண்ண குஷியமா? ஓகே. ஓகே குபியாலாம் டைம் கணாலி நான் குபியாலா கணாலி சாமி கணாலி நீவா பீதுங்க சென்னோரு தினி ஓ லுங்கரையே சூதா முட்டு கூலி இட்டு கூசிய போ அதாலே சென்னோரு ஹாலோ பி மாதிரி பாரு லைஃப் ஒன்று கூட்டிலும் தான் மேடம். ခုနစနေခုနရောက်မင်္ဂလာပါခုနစနေခုနရောက်မင်္ဂလာပါ ஓகே မင်္ဂလာပါ တာကြီးရေမင်္ဂလာပါ 82 နေရောက်မင်္ဂလာပါခဏကျွန်တော်တို့ရေဒီလူငယ်တွေကြိုးစားမှုတစ်ခုလေးမှာအော်မြင်မှုရတဲ့ဟာတွေတစ်ခုကျွန်တော်ဒီညမှာစင်ရှင်တန်းလေးလုပ်ပေးမှာဖြစ်ပါတယ်မိဘပြည်သူတွေလည်းဒါဝန်တရားပေါ့เนาะမိဘပြည်သူတွေလည်းဒါဝန်တရားဖြစ်မဲ့အရာတွေတစ်ခုပေါ့เนาะဟုတ် ကျွန်တော်တို့တွေဒီလူငယ်တွေအင်တိုင်းအတိုင်းကြိုးစားမှုရလက်လေးဟာဘယ်အတိုင်းတားဒီအောင်မြင်သွားတယ်လဲဆိုတာကိုဒါကျွန်တော်တို့ဒီညမှာဆင်းရှင်တန်းလေးတစ်ခုလုပ်ပေးဖို့ရှိပါတယ်အဲ့ဆင်းရှင်တန်းလေးကိုကျွန်တော်တို့ဒီ TikTok မှာကော Facebook မှာကော YouTube Channel မှာကိုဒါကျွန်တော်သုံးခုလုံးတစ်ခါနဲ့တိုက်ရိုက်ဒါကြည့်ရောကြည့်လို့ရမှာဖြစ်ပါတယ်နော်နောက်မှာဖြစ်တာပါဒါအမှန်ကိုဒါ ஓகே ஓகே டியா 32 மங்களாவா ரீசன் லைஃப் டே எஸ் மங்களாவா டியா 43 யோ மங்களாவா டியா 50 மங்களாவா ஓ ஜோ நெனேலி மாவு நிலைமே டிக்டாக் ஆச்சிதே தூவா நெனே மாவு நிலைமே TikTok ကကြည့်တဲ့သူကနည်းနည်းမောင်းနေမယ်နော်အဲ့တော့ Facebook ကကြည့်တဲ့သူတွေလည်းအားလုံးမင်္ဂလာပါဟုတ်ကဲ့ပါအဲ့တော့ဟိုကပေါ့ကိုပြန်လာတို့ဘက်ကဟိုပေါ့တာဝန်ရှိတဲ့သူတွေက TikTok မှာလည်းတယောက်သွား join ပြီးပါ TikTok မှာလည်းတယောက်သွား join ပြီးပါ Facebook မှာလည်းတယောက် join ပြီးပါလို့ကျွန်တော်အနေနဲ့ဒါမြတ်တရားခံချင်ပါတယ်ဟုတ်ကဲ့ TikTok မှာလည်းတယောက် join ပြီး TikTok မှာလည်းဟိုင်းပြီး ပေါ့ တယောက် join ပြီး မင်္ဂလာပါသား မင်္ဂလာပါတယ် ဟုတ်ကဲ့ ကျွန်တော်တို့ဒီညမှာကျွန်တော်တို့ဒီပြည်သူလူထုကိုခြားပြချင်တာကတော့ကျွန်တော်တို့ဒီတောင်ပိုင်းတိုင်းနဲ့ပတ်သက်ပြီးတော့မှဒီတက်ရင်နဲ့ပတ်သက်ပြီးတော့မှဒါကျွန်တော်တို့တွေဒီဒါကြိုးစားပေးခဲ့တဲ့ရလက်ကောင်းလေးတစ်ချက်ကိုကျွန်တော်တို့ပြည်သူလူထုကိုဒါကျွန်တော်တို့ပြောပြမှာဖြစ်ပါတယ်เนาะအဲ့အတွက်ကြောင့်ကျွန်တော်လိုက်ပါဦးဒါကြောင့်တက်လာပေးတာဖြစ်ပါတယ်ဟုတ်ကဲ့ပါတရား 90%ကတော့19ရောက်ရှိမယ်ဖိဘုတ်ကတော့အယောက်200ကျော်သွားပြီကျေးဇူးတင်တယ်နော်အယောက်200ကျော်ကြည့်ပေးတယ်တချို့ကျေးဇူးတင်ပါခဲ့ကျွန်တော်တို့တက်လာပါလူငယ်တွေရဲ့ကြိုးစားမှုတွေကိုကျွန်တော်တို့အတိမတ်ပြုပေးဖို့အတွက်ဒါကျွန်တော်တို့အောင်ပွဲလို့လည်းပြောလို့ရရပါတော့နော်လူငယ်တွေရဲ့ကြိုးစားမှုအောင်ပွဲလေးပါတော့နော်တိုက်ပွဲတိုက်တယ်ဆိုတာဒါကျွန်တော်တို့ရှိထဲမှာယူရတိုက်တာလည်းမဟုတ်ဘဲနဲ့
နေရတဲ့အရာတွေရှိတယ်ကျူးစားနေရတဲ့အရာတွေရှိတယ်အဲ့တော့တော်လန်ရေးဆိုတာကျွန်တော်တို့ကဘတ်ပေါင်းဆုံးကျွန်တော်တို့လှုပ်ရှားနေရတာဖြစ်တယ်ဘတ်ပေါင်းဆုံးကျွန်တော်တို့အဲကျူးစားနေရတာဖြစ်တယ်နောက်တော့မှဒီတော်လန်ရေးဆိုတာကကျွန်တော်တို့ဒီအသက်အရွယ်မရွေးကျွန်တော်တို့ပါဝင်ပြီးတော့မှလှုပ်ရှားရတဲ့ကဏ္ဍတစ်ခုဖြစ်ပါတယ်ခင်ဗျာနော်အားလုံးဟုတ်ကဲ့165မင်္ဂလာပါမင်္ဂလာပါကိုပြည့်တဲ့162မင်္ဂလာပါဟုတ်ကဲ့ကြမ်းမိုက်ကြီးဆိုင်ပါတယ်48ယောက်49ယောက်မင်္ဂလာပါတစ်တော့မှနည်းနည်းလေးမှောင်လိမ့်မယ်နော်
ติดต่อมาเกี่ยวกับพี่น้องรู้ประกาศว่าเนาะติดต่อมายาวลุ่ยเช่นจะโน้ตเชียร์หายไปกูพี่น้องรู้ติดต่อมาติดต่อมาจะเชียร์หายไปติดต่อมาจะเชียร์หายไปกูพี่น้องรู้ติดต่อมาติดต่อแบบโอเคเว้นลาบ้างเนี่ยเจ้าเสกไม่เว้นลาบ้างเนาะอ๋อโอเคติดต่อมาติดต่อมาเดี๋ยวหายไปโอเคติดต่อมา โอ้โอ้เนี่ยคนนั้นจะต้องมิงลาวะโอเคเนี่ยคนนั้นจะลิมิงลาวะโอเคมิงลาวะเนี่ยชิสจะต้องมิงลาวะเนี่ยกูจะทีมิงลาวะ Yes. เนี่ยชิสเชมเนี่ยกูจะกูมิงลาวะเนี่ยกูจะชาวมิงลาวะไอ้เอาตรงนี้ชี้นี่เราจะเจ้าชี้สิ่งใหญ่ตรงนี้เนาะ Okay okay. มิงลาวะกูเปลี่ยนแล้วโอเคโอเคฉันเอาติดต่อมาเนี่ยไลน์ไลน์แค่จังติดต่อมาเนี่ยแชมป์ชี้นี่เนี่ยขนาดนี้สองวิจาวะเนาะเออเว้นแล้วเว้นลาจาวะไอ้เอาตรงนี้เราจะอยู่วะเนาะเว้นลาวะเว้นลาวะ เวลาเวลาวะเวลาวะฉันรู้ตั้งแต่ลุงยี่ดีลาบีรอมาดีดีจูซาหมู่บ่เนาะเอาหมู่จูซาเอาหมู่ยาเลเลวตั้งแต่ลุงยี่ดีก็ลาบีรอมาเชื่อมยาบีมาพี่บ่ได้ไอ้ตัวเจ้าเวลาวะโอเคเก๋ ติดต่อมาเวลามีลาคุยยาล้อเวลาอีกละโอเคเมงลาวะคุยยี่เด็กเมงลาวะโอเคเมงลาวะโอเคเอาเด็กฉันรอติดต่อมาเนเน่แชมป์เชนี่เลยแต่พวกเอ๋เล่าลู่ไม่ยาเล่าหนิลู่เมงลาวะขนาดนี้ต้องว่าคนนั้นเสียชอบ มิงลาวะต้องคุณเสียชาวมิงลาวะมิงลาวะนี่เด็กแก้วเวลาวะกูเปลี่ยนอะไรไปละโอเคเยสต้องเสียชีวิตมิงลาวะขอเอกูเปลี่ยนเอาเวลา โอเคไหมเป็นไงบ้างวันนี้ติดต่อไปรูปพี่แล้วคุณพี่ติดต่อกันไหนไหนเช่นนั้นเช่นอ๋อแต่ไม่จะรู้ใช่ไหมโอเคไอ้เราที่ชื่อนี่ไอ้ไอ้ติดต่อพี่นี่นะที่เอาแต่ไหนนี่ตัวไปบุ๋มมาเลยนั่นเช่นนี่เนาะโอเคป่ะไอ้เราที่ย่ามาจะนั่งรูปเยอะจังหรอเอามีมูลีบ่เนาะจะนั่งรูปใหญ่ดีจะนั่งรูปดีเออเส้นลาบังกูลาบังเส้นลาบัง จูซาจูซาหมูเอามีหมูเลี้ยวได้จันนรัวอีว่าพี่ดูดีกว่าเกี่ยวกับมาเกี่ยวกับเนาะเกี่ยวกับมาสุดว่าอ้าวแล้วไหนหมดแต่แค่จ้าวะเนาะเชลเลเชียบีบ้าพี่ลูกเชียกันอะไรสุดว่าเงี้ยดีเย่ตรงไหนมาจูซาหมูเลี้ยวเนาะไอ้เราชี้นั้นมาเลยจูซาอะไรดูดีชิลูจันนรุนเอาด้ามาเลยจูซาพี่นี่เรื่องเงี้ยดีชิบ้าเลยแล้วนับเรามาจันนรุตีตัวไหนอยู่ชี้แล้วพี่สุดแล้ววะแบบป้องสุดมูจันนรุอ่ะที่แม่พี่ไปยามาจะไปเลยแบบป้องสุดมาจูซาพ
ตัวเอราพี่นี่เด้อน่ะญาติพี่เด้อติดต่อเอราตัดบ่เลยกูพี่แลไม่กล้าโหลล่ะมึงกูพี่เพิ่นก็ไล่ไม่กล้าโหลล่ะมึงอีสวยนี่ขึ้นไปรู้ยามอ่ะอีออกกันสวยมาเปรตนาตัดเนี่ยโอเคสวยมาเปรตนาตัดล่ะสุดตัวเปียวๆจ๋าแล้วไงโอเคโอเคติดต่อเลยอ่ะเอราเอราแต่เนี่ยเนาะตัวซุซุเว้ยอ่ะบ่สิเปียวๆจ๋าเอ้อะหลุเปียวๆ
Okay. Pi lai em còn ngủ là hốt đấy, giờ lại mình còn tiếp tục mà tiếp tục lâu quá rồi xem gì. Ok. Tiếp tục mà cho nó được chết là mình nên xí vải. Nà bà mua bị đi bị nè sao? ก็มาเลยยาไปละติดต่อบักกูอตันนี่อตันนี่หัวเลยลงทําโอเคจนบักก็ยาเลยติดต่อบักติดต่อจะเอาไว้กูพี่ติดต่อจะเอาไว้ดูจะเอาอ่ะ Tito mà aku punya highlight. Aku punya highlight. Aku punya highlight. Miao Tito kan tu lalu jam. Highlight dong mana? Tito, Tito aku cina lalu kena je lalu dong. Yang ni, yang ni bawa lalu lalu. Okay, mereka lah. Eh, lo, jangan lo aku tuh ni ada ni ni le. Okay, aku di selapan, pulapan, selapan ni ni dulu ye. Jual mulu, tapi dulu beli apa? Kita beli lagi, aku beli. Kita nak lagi. Nak lagi. Kita nak lagi. Yang awak. Nak lagi. Nanti yang tuan biar. Yang tuan biar. Kita aku beli. Kopi ha, teh dong, teh dong. Kena. Mau eh, jangan kue lah ya. Yang kena. Jangan lupa mana. Oh, ibu sen jadi. Jadi, yang hai, yang hai di sini. กูเปลี่ยนไลน์ให้แหละเจ้าไลน์อันนี้นี่แค่แค่พี่นี่ดูนับพันโลฉันรู้ในนี้เปลี่ยนให้ไลน์ป่ะให้ไลน์ป่ะที่ตัวมาให้แหละโอเคโอเคโอเคดีสิสิโอเคยาวไป มาเจอเลยนะเคยดูซีดูมาหนึ่งเวลาเลยจ้ะเนาะแต่พอเราเกี่ยวกันแล้วเราดูยูเซนก็จะได้ยาวเลยข้างหน้าดูหน้าตาดีเนาะอตาในวันนี้อากูบอกว่าอตาในวันนี้อากูบอกว่าอตาในวันนี้เลยเนาะเปลี่ยนเปลี่ยนเปลี่ยนเว้ยมาอากูบอกว่าอตาในวันนี้ แค่จะโน้ตไลน์อ่ะเน้นๆเลยที่ตัวประมาณเน้นๆเลยขวบเช่นนี้ลูกขนาดเลยสองปีกว่าเนาะโอเคดีเสร็จต่อดีกูเช่าเน้นละวะไงอะจอวะเน้นละวะโอเคไว้เชื่อได้ไหมจ๊อไว้เชื่อได้ไหมจ๊อโอเคยังไงอะดูเสียไว้เชื่อได้ไหมวะโอเคปะกูจะรอดเน้นๆเปล่าให้ดู กระทำแล้วปีว่าอะไรกูพี่แค่แค่หมวกคู่ชีดที่ไหนดูเว้ยอะไรแค่แค่มุ่งชีเลย
ติดต่อมาเจ็บอะไรที่เนี่ยกูพี่ยี่ห้อเนี่ยเนี่ยเนี่ยนั่นแหละนั่นแหละเลยไม่เอาแล้วเซ่เลยฮะจ้ะติดต่อตัวสู้ๆว่ะพี่พี่แซมจะลงละงั้นไง ยาบีล่ะที่เราจะนอนยันได้บีล่ะยาบีล่ะยาบีล่ะอ่ะขนาดขนาดเราเล่าหนึ่งอ่ะกูจะเลี้ยวมึงเล่าโอเคคุยแค่ว่า ง่ายชิ้นเส้นเนี่ยกูอยากมึงเล่าวะเอาจะนับยังไงได้กูจะนับยังไงได้กูอาจารย์ตะคุบไปด่าโอเค โอเคยาวเนาะแล้วเราจะนั่งรถดีนี่เราจะต้องก็ไปอะไรมาแล้วกูพี่ที่ต้องการตามเพื่อนแม่พี่กูก็ไปแม่เลยล่ะโอเคยาวยาวเลยโอเคกูจะนั่งรถจีนี่จ้าเนี่ยมาไหนไงยี่ยี่มาจีนี่จ้าเนี่ยมีว่าพี่ดูมีอะไรไงเด็กกันนี่จีนี่จ้าเนี่ยมีว่ามีกูมารวมมีอะไรเนาะยังไงล่ะมีอะไรมาเนี่ยเจ้ารู้ดีนี่ยังไงมาที่มีอะไรมาเจ้ารู้ชอบยังไงฮาริยาเนาะเจ้ารู้ดีจำไม่ได้มาเงี้ยดีเจ้ารู้ชูซามุดี ยาละเลยที่คู่จันทร์รู้ชอบยามาพี่บาร์เลยอะคู่จันทร์รู้ยาวชิ้นนี้เรียนเรียนดีกาจันทร์รู้ที่เจ้าไม้ได้มาแต่นี่ได้มาดีพี่เจเรตลาจอตลาจอเราอะแบบเจ้ามาก่อนเนาะดีสักการ์สันเนี่ยประเทศเดนมุ้ยสีวะการตีลงหัวพันปีปีไหนเนี่ยแต่ยังชอบบาร์เลยอะไรมีบ้านที่ดีตรีทำมีอะไรมาตีก่อนเนาะอาจจะไม่ใช่กองสีดีประกันดีกว่ามาหุ้ยสีวะการตีลงบาร์เลยไอ้การตีลงหัวพันปีปีเนี่ยแต่ยังยี่กุลีชอบบาร์เลย ตุลีกาพาพี่ลุเลยตัวตุลีกาดีเจ้าไม้ได้ตัวกูจูซาพี่มึงยันละกูขอโทษแกบ้างไอ้เราพาเลสโลชีเย่ฉันรู้ดีดีอาบิจิยาบุตัวกูตุลีจูซาพี่แกบ้างเลยเอาอย่างกันพี่แกบ้างเลยไอ้เราไอ้ดีขานะพัตตาพี่เรามาเชื่อมยามมาตันเลโก้ยาฉันรู้ปีนยามะอันยามปีดูดีเอาชอบยาพี่มาพี่บ้างเลยเนาะชอบยาพี่มาพี่บ้างเลยโอเคกูจะนวายดี ที่เราไม่บอกเนาะที่ทำไม่ได้อันตัวที่เราไม่อาบิจิเว็บพี่วัวด้วยสิสานะเอลูมิวชิปโอเกล่าเลยสาวกูยินเชื่อมยาพี่บอกเกี่ยวกับพี่บอกโอเคอ่ะเราไม่รู้ว่าเจ้าเอ๋อพี่ว่าอยู่กับพี่เจ้าเนาะเจ้าเจ้าเนาะสิไลน์มั้งเนาะสิไลน์มั้งสิไลน์ดอกไปยาวไว้เจ้าเนาะรูปยันพี่เจ้าเจ้าเนาะสิไลน์มั้งเนาะอะไรก็ต้องเปลี่ยนทรานส์พี่ยามละเปลี่ยนทรานส์พี่ยามละโอเคยาวิ ถ้าเลยดอกกูพี่จะโน้ตเฟซบุ๊กเนี่ยเป็นรูอะไรเชลูเนี่ยเป็นรูอะไรไม่แน่ว่าพี่ว่าอะไรมันจะโน้ตกูพี่มาแล้วเนี่ยอันเดียวว่าพี่เด็ดเชลูเนี่ยนี่เอาไปเอาไปโอเคอันนั้นเป็นนี่ก็แล้วมั้งที่เรามาเอ๊ะจะนี่เด็ดตัวเจ้าอารมณ์จะโน้ตนุ่งยูจะมาบ้านเลยพี่ผู้การนี่ก็ได้จะโน้ตเจ้าอะไรกันแกกูยี่แกเจ้าไม่ได้ดีใจแกกูรู้แล้วเนี่ยทราบรู้มาเว็บพี่เจเนสรู้เช็ดพอแล้วอะไรก็พี่อยากรู้พี่รู้
ဒီကနေ့ကျွန်တော်တို့ကလုံးမယ်ဆိုရင်တိတိရရောင်းနဲ့လုံးနိုင်ဖို့အတွက်ကျွန်တော်တို့ကလက်နဲ့ကြည့်တယ်အမှတ်တမ်းမှာရေးပါလာတဲ့အချင်းတွေကိုရောက်နေပေါ့နော်လက်ရှိအချင်းတွေမှာတွေ့ကျွန်တော်တို့တောက်တရတလောက်ဆိုရင်ကျွန်တော်တို့ကျွန်တော်ဒီလက်နဲ့ငယ်လေးနေကျွန်တော်တို့ပြင့်နေမှာဆိုရင်ပြင့်နေဖို့ထွက်ပေါ့နော်ကျွန်တော်တို့ကခက်ခဲမှုတွေများရှိတယ်အစခန်းတစ်ခုဝင်လုံးမယ်ဆိုတာနဲ
ကျွန်တော်တို့ဒါတော့ကျွန်တော်တို့ကျွန်တော်နိုင်မမတော့ဟိုကတော့ကျွန်တော်တို့40မမတော့ကျွန်တော်တို့အဲ့ဒါကိုအားမရှိဘူးလက်ရှိကျွန်တော် RPG ကိုကျွန်တော်ကောက်တဲ့ပေါ်လိုက်တာဒါဖြစ်လို့လဲဆိုတော့ဒါဟုတ် RPG ကိုဒီကဘေးမှာကျွန်တော်အောင်မြင်စွာလုပ်ပေးနိုင်ခဲ့ရင်ခုကျွန်တော်လိုအပ်နေတဲ့
ဒီပြည်မှာရဲဘော်တွေဖက်တိုင်းလို့လိုအပ်နေတဲ့ RPG လက်နက်တွေအကျွန်တော်ပထမကြီးခြေလမ်းဖြစ်ကျွန်တော်ကပထမကျွန်တော်ဒီဟာကို challenge လုပ်ဖို့စဉ်းစားတော့ပါဘောနော်။ငါလို့အောက်မြင်မှာမလား။ငါမှဝိုင်းရံပေးမဲ့သူတက်မရှိဘူး။အဲ့ဒီမျိုးနဲ့ကျွန်တော်တို့ကလုံးလိုက်တဲ့ချိန်မှာကျွန်တော်လူငယ်တွေစုလိုက်တယ်။သူ့ဝေးရောကျွန်တော်မေးတယ်။ငါတို့ RPG ကပ်ပေးထွက်မယ်။ကာသာမဲကိုတကယ်တော့မရရင်ငါတို့အတွက်ရှုံးမရှိဘူး။အဲကျွန်တော်အဲ့လိုပုံစံနဲ့ထွက်တဲ့ချိန်ကြမှာမမြှော်လဲပဲနဲ့ဒီကကိုပြည့်နဲ့ကျွန်တော်တွေ့ခဲ့တာပေါ့နော်ဒါမမြှော်လဲပဲနဲ့တွေ့ခဲ့တယ်ဒါတော်လိုင်းရဲဘက်တွေပေါ့နော်ကျွန်တော်ရဲဘော်ရဲဘက်တွေတွေ့ခဲ့တယ်အဲ့ဒီမှာကျွန်တော်ကိုပြည့်ကိုလည်းဒီခန့်ခါတာလေးတွေတောက်ဆိုခဲ့တာရှိတာပေါ့နော်ဒါကိုပြည့်နဲ့အသိပ္ပိသားဖြစ်လိမ့်မယ်ဒီဘိုင်းလေးမှာအဲ့တော့ကျွန်တော်ဒီလက်နဲ့ကြီးဟာဘာဖြစ်လို့ဒီလောက်ထိသုံးဝင်လဲဆိုရင်ကျွန်တော်တို့ကစခန်းတစ်ခုကိုဝင်သိမ်းမယ်ဝင်တိုက်မယ်ဆိုရင်ကျွန်တော်တို့ကဆက်လက်နဲ့နေပဲပြည့်လို့မရတော့ဘူးကျွန်တော်ချို့တိုင်းကကြတော့ကျွန်တော် RPG နဲ့ဖြိုမရတယ်။ဒါပေမဲ့ तू ကဈေးတက်တာအားကြီးတယ်။ကိုကြစည်းမြရတယ်။ဒါပေမဲ့လူတိုင်းလည်းသိပါလိမ့်မယ်။ဒါစစ်ဘွဲတပွဲကောင်ထဲပုံမယ်ဆိုရင်ကိုကြစည်းကတေးရညာနဲ့ချီပြီးပုံကြတယ်။သိပဲဖြစ်ဖြစ်စစ်ဘွဲကြီးပဲဖြစ်ဖြစ်သိပဲဖြစ်ဖြစ်မရှင်သိပဲဖြစ်ကြီးပဲဖြစ်ညာနဲ့ချီပုံတယ်။ဒါတွေကမိဘပြည်သူများသိဖို့နားလည်ဖို့လိုအပ်တယ်ပေါ့နော်။ဒါကြီးကြီးဆန်းဆိုတာကျွန်တော်အလကားရတာမဟုတ်ဘူး။ကျွန်တော်ပတ်စံပေးဝယ်ခဲ့ရတယ်။အဲ့ရဲဘော်တရားကိုကြီးစံတရားနဲ့ပဲရှီတန်းထွက်ခဲ့ပါ။အဲ့တော့လူကြီးဘလောက်လိုသွားပြီလဲ။အဲဒီလိုကန်းကန်တာလေးတွေတွေးကြည့်ပါတော့။ဒါကျွန်တော်ရှီတန်းထွက်မယ်ဆိုရင်ရဲဘော်တရားမှာကြီးတရားနဲ့သွားလို့ရမှာ။လောကလုံးလုံးမရဘူး။နေတော့ကျွန်တော်တို့ရဲဘော်တရားမှာကြီးမရှိဘူးဆိုရင်900ထပ်ဖက်ကရှိရမယ်။900အောက်ဖက်ကမရှိလို့မရဘူး။900ထပ်ဖက်ကရှိမှကျွန်တော်တို့ဘွဲကစားလို့ရတယ်။ဒါမိဘပြည်သူများနားလည်အောင်ကျွန်တော်တစ်ခါလေးရှင်းပြပေးတာပါတော့။ဘာဖြစ်လို့လဲဆိုတော့အချို့ချို့လူတွေကြတော့လဲအာမင်းတို့ဒီတိုင်းပဲအိပ်ပဲအိပ်ပဲအိတ်စားနေကြတာလားဒါလေးတွေရှိတယ်တကယ်တမ်းကျတော့အဲ့လိုမဟုတ်ဘူးရဲဘော်တွေကကြည်လိုလို့မရှိပဲနဲ့ကျွန်တော်မရှင်းကစားမယ်ဆိုရင်နင်းနာမှုကဘယ်သူတွေနင်းနာမလဲပြည်သူပဲနင်းနာတယ်အချို့ရောအောင်လုတ်ပေးနိုင်လားဆိုတော့လုတ်ပေးလို့မရဘူးဘာဖြစ်လို့ကြီးကွေးပြန်ပြေးဖို့ပဲရတော့လေဟုတ်တယ်ဟုတ်ကျွန်တော်ပြောတာအာဒီပိုင်းတွေလည်းနားလည်ဖို့လိုအပ်တယ်မိဘပြည်သူများလည်းဘာဖြစ်လို့လဲဆိုတော့ဒါကိုလည်းကျွန်တော်တို့များများဝိုင်းရံပေးဖို့လည်းလိုအပ်တယ်။ကြည်ဆိုတာအခုချိန်မှာကျွန်တော်လက်နဲ့ခရမ်းတဲ့အခုဆိုရင်ကျွန်တော်နေရာတီးတီးမှာပေါ့နော်အတွေ့မြင်ရလိမ့်မယ်။လက်နဲ့ငယ်ကိုသိပြီးမှတက်စင်တော့ဘာတွေဆင်လာရောလက်နဲ့ကြီးတွေပဲတက်စင်လာကြတယ်။ဒါတွဲလိုက်ရအပဂျီတို့အဲမြို့ဆမြို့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 ပေါ့ဗျာကျွန်တော်တို့လက်နဲ့ကြီးကျွန်တော်မသိတဲ့ပိုင်းတွေအများကြီးရှိသေးတယ်။အဲအဲ့လိုမျိုးလေးဖြစ်ပေါ်လာတဲ့ချိန်ကျတော့ဒါလေးကိုချုပ်ပြည်သူတွေကြတော့ဝေဝါးတာတွေရှိတယ်။ဒါကိုကျွန်တော်တို့မဝေဝါးပါနဲ့။တကယ်လည်းဒီမှာလှုပ်လှုပ်တဲ့အဖွဲ့တွေအများကြီးရှိတယ်။ဒါကျွန်တော်2023မှာကျွန်တော်တို့မြန်မာရဲဘော်တွေထုတ်ရှားမှုကိုစောင့်ကြည့်လိုက်ပါလှုပ်လှုပ်တဲ့အဖွဲ့နဲ့အလုံးမလှုပ်တဲ့အဖွဲ့တွေကခွဲခြားပြီးတော့ထွက်လာလိမ့်မယ်သူကလည်းဒါကျွန်တော်တို့ကိုလို့ကိုပို့ချပြီးပြောလို့လည်းမရဘူး။အဲကျွန်တော်တို့ပြောကျွန်တော်ပြောရှင်းတာတော့မိဘပြည်သူများကိုအားတင်းထားပါကျွန်တော်အခုအောင်မြင်မှုရခဲ့တယ်ဆိုတာကျွန်တော်အားတင်းပြီးတော့ရှေ့ဆက်လို့ကြိုးစားလို့ဒါကိုရခဲ့တာကျွန်တော်လိုပဲမြန်မာရဲဘော်တွေလည်းကျိုးစားပြီးတက်ပွဲဝင်နေတယ်တက်တဲ့ခန္ဓာကိုဆော့လောက်ပြီးဝင်ခဲ့တဲ့ရဲဘော်ကြီးညာရှိတယ်ဒါလေးဝဲမိမပြည်သူကနားလည်ပြီးတော့ဒီရဲဘော်တွေရဲ့ကိုနေရဲဘော်တယောက်ရဲ့ခံစားချက်နေရာလေးကိုကိုကိုယ်တိုင်ဝင်ပြီးတော့ဗောနော်တွေးခေါ်ကြည့်ပေါ့ဒါကျွန်တော်တက်ပွဲဝင်နေတဲ့ရဲဘော်လေးဆိုတော့ချုပ်ရဲဘော်လေးကြတော့တက်ကိုလေပြီးတော့ဝင်နေရှိတယ်ဒါဒါကိုပြတို့လည်းတွေ့ချင်ရှိလိမ့်မယ်ဒါလေးချုပ်ရဲဘော်လေးဒီပွဲကိုမဝင်ရမှကြောက်လို့ဆက်ရှိနေပြီလားလို့ပြီးတယ်ဆိုပြီးလေပြီးတော့တဲ့ဘွဲဝင်တဲ့ရဲဘော်တွေအများကြီးရှိတယ်အဲကျွန်တော်တို့ဒါတွေကိုကျွန်တော်တို့ကြည့်ရမှာပေါ့နော်ရှင်းရှင်းပြောရရင်ကျွန်တော်တို့ဒီလောက်လူငယ်လေးတွေအခြေကဂေးဆော့ဖို့ပဲနားလဲတဲ့လူငယ်လေးတွေကဘာဖြစ်လို့ဒီတက်တဲ့တက်ကိုမနဲ့မျောမနဲ့တောက်ကိုတော်လန်နေကြတာလဲဆိုတော့အဲမိဘပြည်သူများလည်းသိဖို့လိုအပ်တာပေါ့နော်ဒါတွေကိုကျွန်တော်တော်လန်ရေးကာလကလည်းနှစ်နှစ်ကျော်ပြီးသုံးနှစ်နဲ့ရောက်နေတဲ့အချိန်မှာယတနာပေါင်းစုကဒီ2023မှာအများစုဖြစ်ခဲ့ကြတယ်နေရာတိဒီပေါ့နော်မြေပြင်ကမြေပြင်လိုက်ဖြစ်တယ်ထောက်ပေါ်လည်းထောက်ပေါ်လိုက်ဖြစ်ကြတယ်ဒါလေးကိုကျွန်တော်တို့မြို့ပြည်သူများကဒါလေးကိုညီဝေးလို့မရဘူးတွေ့ဝေးလို့မရဘူးလူတိုင်းမှာကိုလိုကမိသားစုတွေကိုလိုရှိတယ်ဒါမျိုးပဲသူတို့မြေပြင်မှာရှိတဲ့ PDF လေးတွေနဲ့မိသားစုနဲ့ပျော်ပျော်ရွှင်ရွှင်နေရှင်ကြမှာပဲဒါလေးကိုကျွန်တော်တို့မကြမီမှာတူတူပြန်ဆိုနိုင်ကြအောင်ကျွန်တော်တို့ဝိုင်းပြီးတော့ကူညီပေးကြပါလို့လည်းကျွန်တော်တောက်ဆွန်ချင်ပါတယ်ဒီနေ့ကျွန်တော်ကံပေးလေးမှာဆိုရင်GDD တက်ခွဲသုံးအတွက်ပေါ့နော်ကျွန်တော်လုပ်ပေးခဲ့တယ် RPG campaign ဒါမှခေါင်းစဉ်ကတော့ RPG မဟုတ်ပါဘူးကျွန်တော်ထွက်ခဲ့တာနန်ကန်လင်းကိုထောက်တော့ဖို့
mere we bi taw la zo duriya che ji ji de ta khwa do twat ka san me so bi chano thwat ka de ai ka san me ye khaw sin le yo chano ba bi elo khaw sin le pe ya la le so yin da chano lo ma myin le che pa na di de myai shi ka da bo ya chi chin pyo ya me chano lo lu ngae di jai ma ai me ye myai shi ja da wo kaung tan pho bo be lu at da da le wo le chano lo shi ပြောပြဒီနေရာမှာကျွန်တော်ပြောချင်တာပါလဲဆိုတော့အခုကြည့်နေတဲ့30နဲ့300နဲ့38ယောက်အဲ380နဲ့80ယောက်ရှိတာပါကျွန်တော်ကမှ viewer တက်နေတာအကြောင်းတစ်ထောင်ကျော်ပါပြီဟုတ်လားကျွန်တော်ကမှ viewer တင်နေရောဟုတ်ပြီ okay လိုက်ပါအဲ့တော့ကိုလို့ကြည့်ရှုနေကြတဲ့ viewer အားလုံးကိုနော်ဒီနေရာနေကျွန်တော်မြေတားရင်ခံချင်တာကပါလဲဆိုတော့ရေးမြမတိုက်နေတဲ့ပြန်ရှာလို့မရတဲ့အသက်တွေနဲ့တိုက်နေကြတဲ့ရဲဘော်ဒီကူပေးဖို့အတွက်ဘယ်သူတာဝန်တွေဖြစ်ကြလဲ။ဒါကျွန်တော်တို့ရဲ့တာဝန်ဒီပေါက်မှာရှိတဲ့ပြည်သူတွေရဲ့တာဝန်တိုက်တဲ့ရဲဘော်ကငွေရှာလို့မရဘူး။ကြီးရှာလို့မရဘူး။အဲဒီမှာပြည်သူတွေကလုံးလုံးနေတဲ့ပြည်သူတွေကသာစုတမ်းမှသာလဲဒါကြည်တို့လက်နှဲ့တို့အဲ့ဒါတွေဝယ်လို့ရမှာ။ခုချိန်မှာတော်တော်များများလဲတွေးကြုံရှိနေမှာ။ရဲဘော်တိုက်ကရေးခါအဲ့ဆိုပြီးတော့ရှုခါတာမရှိကြတော့ဘူးကျွန်တော်တို့ကြည်လေးနဲ့နေတဲ့လောက်လေးထောက်ပံ့ပေးကြပါအဲတနက်လေးလိုအပ်နေလို့ကူညီပေးကြပါအဲ့လိုလာလေးပဲလာကြတယ်ကကျွန်တော်တို့စားဖို့ကျွန်တော်တို့ဝတ်ဖို့ကျွန်တော်တို့ဖိုးလေးလိုအပ်လို့ဝယ်ပေးကြပါဆိုပြီးဒီရဲ့လေလုံးဝမလာဘူးဒီနေ့ဒီချေဒီကျွန်တော်တို့ဆက်တွေ့ကြတကယ်လို့လိုအပ်ခဲ့ရင်လည်းကျွန်တော်တို့ဝယ်ပေးမှာပဲဒီဖိုးလေးရပါသေးတာဘာဖြစ်လို့လိုအပ်တယ်မြေမြေမှာလဲအဲကျွန်တော်တို့ဝက်ကီတိုကီဆိုနေရာထဲမှာတုံးလို့မရဘူးဒါတွေကနားလဲဘုလိုဟုတ်ပြီဘာလို့ထက်ပေးရလဲအဲဒါကြီးရပြောမှဆိုများတယ်ဗောမိကမိကလေးတွေဒါဒီနေရာမှာကျွန်တော်တခါလေးရှင်းပြပေးလိုက်မှာဗောနော်ဒါမြင်းပြင်းမှာဘာဖြစ်လို့ကိုဗစ်ကုန်များလဲဆိုတော့ကျွန်တော်တို့ walkie talkie ဆိုတာကျွန်တော်ဆက်သွယ်ရေးလမ်းကျွန်တော်ဖြတ်တောက်လို့ရတယ်ခုနားတောက်လို့ရတယ်ဖုန်းနဲ့တူတူပဲရတယ်သို့တော့အဲကျွန်တော်တို့ချုပ်နေနေရာလေးမှာကျတော့အားသာချက်အားနဲ့ချက်တွေရှိရပါဗောနော်ဒါလေးတွေတိတက်ဖို့လိုတယ်ဒါချုပ်ဟာလေးကျတော့ဒါကွက်အမှုတွေအများကြီးတည်တာပေါ့နော်အဲ့ဒါတော့ဒါကျွန်တော်တို့ဖိုးပေးဖိုးနဲ့သိုးတဲ့သူတွေလည်းရှိတယ်အဲဝေါ်ကီတော့ကီနဲ့သိုးတဲ့သူတွေလည်းရှိကြတာပေါ့နော်တော့ကျွန်တော်ဒီနေ့ဒီပြောရမယ်ဆိုတော့ကျွန်တော်ဝမ်းတာလို့လို့ပေါ့နော်ဘယ်နေ့စပြောမလဲမသိတော့ဘူးအဲ့ဒါလည်းဆိုပြောလင်းချက်ကျွန်တော်လုံးဝမရှိဘူးရှင်းရှင်းပြောကိုတို့ကဲဒီဒီတရင်တော့ကိုကိုတို့ဘတ်ဂျက်ဘယ်လောက်သတ်မှတ်လိုက်တာပြောကြည့်ပါဘတ်ဂျက်ဘယ်လောက်သတ်မှတ်လားအစဆက်ဆချင်းလေသဆချင်းကျွန်တော်တို့ခံမှန်းတာ RPG တော့မှကျွန်တော်တို့ဝင်နိုင်ခဲ့ရင်တော့မှကျွန်တော် body ဒီပဲဝင်နိုင်ခဲ့မယ်လို့ကျွန်တော်တွေးတာကဲမိဘအခုပြည်သူများနားထောင်ပါတို့နားထောင်ပြီဒါမျိုးနားထောင်ပြီဘာကြောင့်လဲဆိုတော့လူငယ်တွေကသူတို့ကြိုးစားတယ်တော့ဘာမှမရှိတဲ့အခြေအနေကနေကြိုးစားတယ်လက်ထက်မြလက်ထက်မှတပြားတစ်ချက်မှမရှိတဲ့အနေအထားတစ်ခုကနေကြိုးစားတယ်အဲ့ဒီအနေမှာတစ်စက်ဘလိုမျိုးအောင်မြင်မှုရသွားလဲဆိုတဲ့အရာကိုပြည်သူလူထုကိုတို့ကပြောပြတာဖြစ်တဲ့အတွက်ကြောင့်ပြည်သူလူထုကဒီရည်လေးတွေကိုနားထောင်ပေးပါရှင်းရှင်းလုပ်ပေးပါလို့เนาะကျွန်တော်ညီမြေတ္တာရက်ခံခြင်းပါโอเคအဲ့တော့ဘတ်ဂျက်ဘယ်လောက်လောက်သတ်မှတ်လိုက်လဲစာအစကျွန်တော်တို့တွေးရတာပေါ့เนาะသတ်မှတ်တာများစုကျွန်တော်တို့ချက်ပေးနေခဲ့ရတယ်မှာဘတ်သုံးသိန်းအောက်ဖက်ကပဲကျွန်တော်ထောက်ပံ့နေခဲ့တယ်မယ်လို့ကျွန်တော်တို့တွေးထားခဲ့တယ်အာကျွန်တော်ဒီချိန်မှာတိုက်ချက်တော့တိုက်ထက်တော့ပါ300ဝင်းရမငွေနဲ့300ဝင်းချင်းကျွန်တော်တို့ဒါလိုရင်းတူရှင်းပြောလိုက်ကဲအခုနောက်ကြတော့အခု budget ကဘယ်လောက်ထိတိုးမြင့်သွားလဲပို့အဲ့ဒါလေးပြောပြပေးပါကျူဆိုင်ကျူဆိုင်ရောနော်ကျူဆိုင်ဆက်ဖြစ်သွားနှစ်ဆဖြစ်သွားတယ်နှစ်ဆဆိုတော့300လား300 600 but 600 but 600 300 600เนาะအဲ့တော့မိဘပြည်သူများကြားတဲ့အတိုင်းပဲ3600ဖြစ်သွားပါတယ်။နောက်3600ဖြစ်သွားပါတယ်။အဲ့တော့ပထမမမဟာ3300လောက်ပဲ။ဒါဒီ3300တော့မှညာနိုင်ပါမလားနိုင်ပါမလားဆိုပြီးတော့မှကျူးစားလိုက်တာ။အခုဆိုလို့ရှိရင်3600ဒီရောက်သွား။ပြီးတော့ဒီလူငယ်တွေကကျွန်တော်ကိုလာ join တယ်ဗျာ။လာ join တဲ့အခါမှာအာကျွန်တော်တို့ကကျတော့အလုပ်ကိုတီတီမီမီအလုပ်လုပ်တာပဲကျွန်တော်ကတော့လိုချင်တယ်။အလုပ်ကိုအလုပ်နဲ့တူအောင်လုပ်တာပဲလိုချင်တယ်။အဲ့တော့တို့ကတကယ်ဟုတ်လားမဟုတ်လားဆိုတော့ဒါကျွန်တော်တို့ထိုင်ဆောင်ကြည့်တဲ့အခါကျတော့တရက်မှာ3နာရီ4နာရီပဲအဲ့ဒီတို့ဒီ campaign အတွက်ကိုအလုပ်လုပ်ကြပါเนาะတို့ရဲ့ကြိုးစားမှုပေါ့တို့ရဲ့ကြိုးစားမှုတို့ရဲ့ရလတ်เนาะအဲ့တော့တို့ကသတ်မှတ်ထားတာ
ตั้งตัวอย่างเราไปไอ้ตั้งตัวอย่างเรามาตัวโอ้นายบ้ามันล่ะสุดที่เราเลยจ้ะอ่ะคือตั้งเช้าอย่างเช็ดตัวเลยเนาะไอ้เราเลยเนี่ยเราดิลูกอมยิ้มว่าเราอย่าละเราไม่บอกว่าพี่เนี่ยไอ้ยาปูตีนายเราไปไอ้ยาบาร์เลยที่เราเชื่อดิลูกเนี่ยเรียกูไปตัวมาเราไปชิบาร์เลยตัวเรียกูไปสาวนี่จะพักกูเลยตัวเราอะไรเลยเนาะไอ้เราจะตัวเราดีการเมืองกูเราดีเลยค่ะมาตัวเราตัวเองชินดิวตัวเราชินดิวค่ะมาเราก็จะพัก การไม่งานจะแพ้เนาะเรามีพี่ยาลุยได้ยาลีจะแพ้เราจะนอนดีการไม่เนี่ยเป็นแต่ประมาณวิ่งอย่างบุตรเอ่อเอ่อบ้านเจ้าสิ่งที่มาส่งเจเจชาลัยเลยส่วนอาจารย์มาสิ่งก่อนสิ่งสิ่งสิ่งปากกาเก่าเนี่ยพานเลยมุ้ยสิว่าการสิ่งลงพานเลยไอ้กายอยู่ทุกพานเลยเด้อที่กันยาพานเลยเด้อที่ที่ยาพานเลยเด้อพานเลยเด้อก็มาเล่นนะจีเรียมีชีวิตชีเรียหาเลยเนี่ยเราพานเนี่ยเราพานเนี่ยเราสบายกันจ้ะอ๋อ โดนอะไรเยอะกูฮัลโหลก็รู้แล้วเนี่ยส่งมาใต้เมย์แล้วเนี่ยส่งมาช้าเมย์สุดเลยสิ่งที่สุดละแท้มาลุ่มมาชีเรียฮัลโหลเนี่ยก็รู้ไอ้ที่อาจารย์แม่สิ่งของสิ่งของเราโดนอะไรจ้าเมย์เพี้ยนจ้าเมย์สุดเลยสิ่งที่ทุกมันชีเรียแล้วเนี่ยเราไม่ส่งเรื่องกูอาจารย์แม่สิ่งของสิ่งเนี่ยปัตตะเตะที่มุ่ยสิว่าการสิ่งลงพันในเนี่ยเราทุกอายุปีอาอาจารย์แม่สิ่งของสิ่งเนี่ยปัตตะเตะตามยึดฐานเลยคงยึดสิ่งอยู่พันในเนี่ยก็เพื่อเ
ကျွန်တော်တို့လမ်းပြီးတော့မှကျွန်တော်တို့လမ်းပြီးတော့မှကျွန်ဝိုင်းတဲ့အချိန်မှာတတိချာနောက်ခွဲတွေကျွန်တော်တို့စုံစမ်းကြည့်လိုက်တဲ့အခါမှာအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့မူကြီးစီဝါတစ်စီးလုံးခန်းထားနိုင်တယ်။အဲရှော့မတော်နဲ့လူငယ်တွေကိုခင်ဗျားတို့ရှော့သွားတဲ့အရာတွေလူငယ်တွေကိုအထင်သေးတဲ့အရာတွေလူငယ်တွေကိုဖိနှိပ်နေတဲ့အရာတွေအားလုံးကိုလူငယ်တွေကလက်တွေ့အလုံးနဲ့ပြန်ပြ
ก็เลยสวยได้หาดีด้วยเลยจนเราไปดูคอมเมนต์ได้ดอกไม่ไหวโอเคไหนด้วยรูเลยพอจะได้จู่ๆเยอะบริจาร์เลยอ๋อโอเคไอ้เราจนเราเซตตันแนบผมอยากพิมพ์เลยจนเราเซตตันแนบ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 กูเอาด้วยไล่ลูกจีเน่เลยเอาเซตตันแนบเอาด้วยไล่ลูกจีเน่สำหรับที่จะน้อยที่ไล่พี่อ่ะพอมาจนเราไอ้พอลูกพิมพ์เลย เฟซบุ๊กยี่ลิบเนี่ยเฟซบุ๊กเป็นทุกปีว่าไหมถ้ามาโมลุชินยี่ลิบเนี่ยเฟซบุ๊กเป็นทุกปีว่าไหมถ้ามาโมลุชินยี่ลิบเนี่ยเฟซบุ๊กเป็นทุกปีว่าไหมถ้ามาโมลุชินยี่ลิบเนี่ยเฟซบุ๊กเป็นทุกปีว่าไหมถ้ามาโมลุชินยี่ลิบเนี่ยเฟซบุ๊กเป็นทุกปีว่าไหมถ้ามาโมลุชินยี่ลิบเนี่ยเฟซบุ๊กเป็นทุกปีว่าไหมถ้ามาโมลุชินยี่ลิบเนี่ยเฟซบุ๊กเป็นทุกปีว่าไหมถ้ามาโมลุชินยี่ลิบเนี่ยเฟซบุ๊กเ
တကယ်အလုပ်လုပ်တဲ့တိုင်ရင်ဖြစ်ပါတယ်တကယ်ကိုပဲအားကိုးရတဲ့တိုင်ရင်လေးဖြစ်ပါတယ်နော်လူငယ်တွေဒီလိုပြည့်ပြည့်စုံစုံနဲ့အလုပ်လုပ်နေတဲ့တိုင်ရင်လေးကိုဝိုင်းဝန်းပြီးတော့မှကျွန်တော်တို့မြေတောင်မြောက်ပေးကြပါနော်ကိုမြေတောင်မြောက်ပေးကြပါကျွန်တော်အဒီနဲ့ဒါမေတ္တာရက်ခံခြင်းပါတယ်နော်အဲ့လိုမျိုးပြည်သူကအခုတော့ကြီးရှိနေတဲ့သူ1500လောက်ရှိတယ်ကြီးရှိနေတဲ့သူ1500လောက်ရှိတယ်နောက်တချို့အဲငွေကြီးတောင်းတင်းတဲ့သူတွေကလူငယ်တွေပတ်မှာကျွန်တော်တို့တွေဒီပံ့ပိုးပေးပါလို့ကျွန်တော်အနေနဲ့မေတ္တာရက်ခံခြင်းပါနော်အဲ့လိုမျိုးပံ့ပိုးပေးမဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီထက်မကလူငယ်တွေကပို့ပြီးတော့မှအလုပ်လုပ်ဆောင်မှုတွေကပို့ပြီးသွက်လာမှာဖြစ်ပါတယ်နော်အဲ့ဒါမျိုးလေးနေနော်အဲ့ဒါကြောင့်ဟိုအခုဆိုလို့ရှိရင်လူငယ်တွေကတခုခုရဖို့အတွက်ကျွန်တော်တို့ကန်ဆယ်မဲ့ကိုစောင့်နေရတယ်တခုခုလုပ်ဖို့အတွက်ကန်ဆယ်မဲ့ကိုစောင့်နေရတကယ်ဆိုလို့ရှိရင်ကျွန်တော်အနေနဲ့ဆိုလို့ရှိရင်အလုပ်လုပ်တဲ့တိုင်ရင်းလေးတွေကိုကျွန်တော်တို့အမြန်ဆုံးထောက်ပံ့ပေးတာကိုကောင်းမယ်လို့ကျွန်တော်အနေနဲ့ယုံကြည်ပါတယ်နော်အခုညီလေးတို့ဒီကအန်ဂျီဆိုရနဲ့လည်းလက်တွဲထားတယ်မလားဟုတ်တယ်သူကစင်းနေစကကိုလိုအန်ဂျီပုံထဲကပဲသွားလဲကိုလိုလက်တွဲကြပါလေဒီတဲ့မဟာမိတ်တွေနဲ့လည်းအကုန်လက်တွဲပြီးအလုပ်လုပ်တယ်နော်ဟုတ်တယ်ဒီကအဲ့တော့ဒီကလောက်လို့များတဲ့ဖွဲ့ကဗာနဲ့ဆိုတော့ကျွန်တော်DDD ခွဲတော့နဲ့ကျော်ရဲ့ UG ပျောက်ကြဖွဲ့နဲ့နှစ်ဖွဲ့ပူပေါင်းပြီးတော့နေရာတိုင်းလို့လို့ဝယ်ကစားဖြစ်တယ်ဒါလက်ရှိဒါကျွန်တော်တို့ဒါစခန်းလေးကိုဘာဖြစ်လို့သွင်းမနိုင်သေးတယ်လဲဆိုတော့ကျွန်တော်ဒီလိုလက်နဲ့ကြီးနေမရှိသေးတဲ့အတွက်အဲတို့ကပြစ်ပြေးပေါ့နော်ပြောမယ်ဆိုတော့ပြစ်ပြေးပြည်စော်လေးတွေတုတ်တင်ရှင်းလင်းမယ်အဲဒါပြည်သူလေးကို၆လက်နေတဲ့သူတွေကိုတုတ်တင်ပေးမယ်အဲဒီလိုမျိုးပေါ့ရှင်းရှင်းပြောရတော့ပြည်စော်လေးတွေကိုဒီကရှင်းပေးနိုင်စုဖြစ်တယ်နေရာအဖွဲ့စည်းတက်ခုလည်းဖြစ်တယ်ဘာဖြစ်လို့လောက်တဲ့ချိန်ကျရင်တာဝယ်ယူမှုတာဝန်ခံမှုချက်လက်အပြည့်စုံဘောလုံးဒီ GDD တက်ခွဲ GDD ပိတ်မှာပေါ့နော်သွားကြည့်လို့ရတာဒါဒလန်လေးရှင်းတာရင်တို့ကချက်လက်ဘလို့ချက်လက်နဲ့ထုတ်ပြန်လာလဲရှင်းရတဲ့ပုံစံလောင်းကူဖြောက်လာဒါတွေရှိတယ်တကယ်ဒလန်စစ်ကိုရှင်းတယ်တုတ်တင်ရှင်းလင်းခဲ့တယ်ဆိုလောင်းကူဖြောက်စရာတမ်းမရှိဘူးဒါကိုချက်လက်အခိုင်အလောဆိုတဲ့ကိုလို့ပြီးကိုခံရရမှာကိုချပြရရမှာအဲ့ဒါကိုတို့မှာလုံးဝတော်ဝယူမှုတော်ဝခံမှုရှိတယ်တိုက်ခိုက်ရေးစီမင်းစည်းကမ်းနဲ့အတူနောက် NUG ကပွဲဝင်ကြီးဌာနကလည်းတတ်မှတ်ထားတဲ့စီမင်းစည်းကမ်းနောက်ပြည်သူလူထုအမြင်ရှင်းအောင်အမြဲတမ်းတစ်ခုခုလုပ်ပြီးပြီဆိုလို့ရှိရင်ပြည်သူလူထုကိုတစ်ခါတည်းကိုပြည်သူလူထုကိုအချိန်မီချပြပေးတဲ့တည်ရင်တစ်ခုလို့ပြောရင်မမှားဘူးပေါ့ဗျာနော်အဲ့လိုပဲကျွန်တော်တို့ပြောမယ်ဟုတ်ပြီလားအဲကျွန်တော်တို့ကအခုဒီနောက်ပိုင်းမှာကျွန်တော်တို့တစ်ခုခုလုပ်ပြီးပွားပြီးပြီစကားဆန်းနဲ့ပတ်သက်ပြီးကျွန်တော်တို့လုပ်ပြီးပွားပြီဆိုလို့ရှိရင်ကျွန်တော်တို့ပြည်သူလူထုကအချက်နဲ့တန်းနဲ့ချပြဖို့အတွက်အင်မတန်လုပ်ပြီးအင်မတန်ချပြရမယ့်ကာလဖြစ်ပါလေဘာကြောင့်လဲဆိုတော့အကြမ်းမဆစ်ကောင်စီကအခုကသူကဒီအဲတော်လိုင်းကြီးမှာဆိုလို့ရှိရင်ဗတ်ပေါင်းစုံမှာကျွန်တော်တို့ကြည့်မယ်เนาะဗတ်ပေါင်းစုံမှာဆိုသူကထွက်ပေါက်ကပိတ်သွားထွက်ပေါက်ကပိတ်သွားတဲ့ဒီအကြမ်းဖက်စစ်ကောင်စီကစိုက်ဝါသတင်းလောက်ပဲသူကလုတော့စိုက်ဝါသတင်းလုတ်မယ်ပြီးရင်သွေးခွဲတဲ့ဟာလုတ်မယ်နောက်ပြတ်မှာတော်လိုင်းကြီးကိုဝေဝါးစီမဲ့သတင်းအချက်လက်တွေကိုပြည်သူလူထုချပြမယ်ဒါမျိုးတွေသူတို့အကြမ်းဖက်စစ်ကောင်စီဘက်ကလုပ်နေတဲ့ကာလမှာကျွန်တော်တို့ဒီတော်လိုင်းကြီးကိုပုံဝင်ကြတဲ့အဖွဲ့တွေအားလုံးတခါနဲ့ message ပေးခြင်းကိုဘာလို့ပြီးွားပြီလဲလုတ်တဲ့အရာတွေအားလုံးကိုပြည်သူလူထုကိုကျွန်တော်တို့တကယ်စာရန်လေးနဲ့တိတိကျကျချပြဖို့အတွက်လိုအပ်ပါတယ်ပြည်သူလူထုကလည်းအဲ့ဒီအချက်လက်တွေကိုကျွန်တော်တို့ကြည့်ပေးဖို့အတွက်เนาะဖတ်ပေးဖို့အတွက်เนาะအဲ့ဒါအင်မတန်အရေးကြီးပါတယ်လို့ကျွန်တော်အနေနဲ့မေတ္တာရက်ခံပြောမှာတိုက်တွန်းလိုက်ပါတယ်အဲ့လိုအချက်နဲ့လက်နဲ့ကျွန်တော်တို့ကလုံးမှရမှာဖြစ်ပါတယ်အဲ့တော့ပြည်သူလူထုကလည်းအဲ့ဒီလိုမျိုးအဲတန်ရင်းနေရာနဲ့ထုတ်ပြန်လာတဲ့ဒီစာရန်နေဒီဆိုဒီပေါ့ဤဆိုဤပေါ့တိတိကျကျဖတ်ပြီးစီချင်းတယ်เนา
แล้วช่วงตัวอันยานี่ก็ที่เป็นเรื่องมามุจุไลดีสูรุษเชนอันยานจีจันนรูโอ้ก๋วยจั๊บมุจิพิเศษเลยไอ้รอบ้าอุสูรุษเชนอะไรเบ็ดเชลล์กุสูรุษเชนอะไรสองสาวเลยตีชานิพับบีออกมาตอนนั้นยังกูปองวิเศษเชนเลยเนาะแล้วกูยี่ดียี่ดีรู้ยังแต่ยังอ่ะรอบ้าไปพี่เด็กแต่กูรู้สองปีได้รู้สองปีได้แต่ขาดที่ดูรู้กูอ่ะเชนอะไรเนี่ยสานะตีชาชาจ้าเลยอะไรสูรุษเชนที่นี่ดีดูรู้ที่เบ็ดเชนอะไรกูอ่ะเชลล์ลาบันกูลาบันเซลาบัน เชล่าไปกูล่าไปนั่นละด้วยมาเต็งเช่าอย่างยาวของจูซาบีอ่ะปีดูรู้มั้ยนั่นละด้วยมาอันเล่าเล่าต่อที่อาจารย์เตยอีเดนั่นละด้วยมาเต็งมองเช่าอย่างชาบีอ่ะแกปีดูมั้ยยามยุติยินดีกูจันรู้เวียนปีบ้านั่นละด้วยมาเต็งมองเช่าอย่างชาบีอ่ะแกจีนั่นละปีดูมั้ยจีนั่นละจีนั่นละเราแค่นั่นละ เราจะบาริชิดีโร่โอเคครับกูจะนอนดีกันไปเอาไปดีกันไปวะเนาะจะนอนโซไลจะนอนดีนั่นละด้วยมาจูซาไลด์จะนอนเอามีว่าเลยเอามีได้ปีเดียวจะนอนนอกแท้กันไปจะกูทัดทั่วมาก็บาเลยสุดละกูขนาดจะนอนเดียวเลยสุดท้ายสุดละจะนอนไฟไฟไม่ใช่ออร์แกนวะเนาะไม่ใช่แกนวะเนาะไอ้ด่าตัวกูจะนอนทั่วมาไปบาเลยดูแลจะนอนตรงนั้นที่เชียร์ตลอดตัวกูจะเจอกันเลยตัวในตัวอย่างแท้มาแบบชีเดียวเนาะ ไฟไฟดาวเลยจันนรุไฟไฟไฟลู่เลยจันนรุเข้าใจพม่าวะบาเบลูเลยส่วนไม่อยากกูเป็นลู่ลู่จันนรุยูจิมุพี่ว่าไงล่ะจันนรุลู่จ้าวะมาเอามีมุ้งมาชิวจันนรุเอามีมาลู่ว่าจะมาชอนะจันนรุดีกว่ากาเลสุรกูเอสเซกะกูบอกแต่นี่ยามีว่ากูเอลู่ส่งเจ้าเข้าใจพอไปได้แบบดูดูไปกูเอสเซดังจ้าสู้ว่าเองดีกันไปเลย ที่กูลงนี่แหละเราอย่างไรจะสู้ตัวอะไรเนี่ยดูดูไปอ๋อแล้วจันนรุกูแล้วชีจันนรุดีมาจูดาวว่าอะไรเนาะจันนรุเตยเดลี่ผมบุจันนรุเฟต้ากูรู้เลยไม่กล้าผมว่าเนาะแต่จันนรุมีบัตรดีดูเนี่ยแหละวันนี้เราดีกันไปเรื่อยอมีเอามีเนี่ยดีเท่าไหร่จูดูทุกเดือนสีดาวว่าเนาะจันนรุกูพี่กูพี่เนี่ยจันนรุดีเต็ดต่อมีดาวด้วยดีเนี่ยเต็ด ไปบุไปอ่ะเรามีด้าจูบอย่างไปดูดาวจันนรุอ่ะเข้าใจพอไปไหนกันแล้วเนาะแต่เราจันนรุชี้ชี้พี่อ่ะช่วงวิพีอ่ะไม่สุดละก็รู้จันนรุจันนรุก็งูเนาะจีดูมีอันตีมาเลยจันนรุก็เลยแต่ในขณะมันก็สุดด้วยได้สินเทจ้าชินด้วยดีตอนนั้นยี่กูเพื่อปั้นในยอดได้ที่จันนรุแต่เว้นว่างมาจันนรุลุงไงเนี่ยพี่ได้ด้วยโยจิมุกี้ว่าจะเนี่ยจันนรุก็ลำเพลงไปจ้าวะจะโชว์ตัว ตัวโชว์ตัวพวกกูมีอะไรให้ของเลี้ยงลูกจีจันนรุไปมาชาราไปกันไหมจันนรุลำเพลงไปอยู่ชิสเซ่บอบด้วยสปูดิ้งก็จันนรุไปจ้าวาลูจันนรุไอ้ตอนนี้ให้กูจันนี้จันนรุพี่อาบีมาพี่บาร์ดีกันดีเชี่ยมาจันนรุเนี่ยลูลูมีอาวุจันนรุเอาเทปพวกกันลูเลยเอาเด้อดีกันไม่เลี้ยวลูกนี่เนี่ยจันนรุพ่อแม่ยายดีดีเนี่ยพัฒนาไปแล้วมาจันนรุลีซ่าตัวอะไรเอชเล่ตะคุยกับชีเลยอะไรไปแล้วสุด เช่นอะไรต้องกลับโรชิกาบ่เนาะนั่นหมายถึงที่เช่ากันตุ้งพามาไม่ใช่เป็นเรื่องเล่าได้แล้วเดี๋ยวมันตบยาที่เช่ามาไม่ใช่ที่ที่อันเลี้ยวเล่าได้นั่นที่เต็มมองเช่าอย่างนั่นละด้วยยาบุด้วยเต็มมองเช่าอย่างกูนั่นละด้วยยาบุด้วยประมาณตั้งแต่กันตัวเต็มมองตัวยาไปทำไมเช่าอย่างยาบ่เนาะไอ้ตัวนั่นแหละจะมาพามาไม่ใช่เป็นเรื่องเล่าได้พามาไม่ใช่เป็นเรื่องเล่าเยอะแต่ตัดอยู่นั่นหมายถึงที่เช่าจะมาชี้จุดเนี่ยนั่นหมายถึงที่เช่
bula, dua bula. Jusau di dia jangan emali, aku mau tahu dah. Anak cina biru ni cipta yang, cina ni lalu macam ni sama biruar. Kuba kata tu pihon pihon mah, pihon cah mah, pihon ke mah. Tersama macam tu, no? Jusau di dia, jusau di dia, minum jangan emali sih lu sih. Tak ada cah, tak ada ayah le, tak ada cah. Kara itu lu mau mau tu pelak, ada kan di kami lu ni ini, jono tu yang ada apa je, ada cakap jono yang lizar, nak cakap kan, minyut eh sura kan, oh jono lu lanjang beri di sini, lama jang beri di sini, lu siapa sih dia, lu ko, tempat mana ye, tempat mana ni ye, pasang je, sen lama mampi mana, api, tay, akang so, song tu apa, kopi, kopi,
ကျွန်တော်တို့ကိုပြည့်လို့ခေါ်တာပေါ့နော်ဒီဖေးဘွတ်မှာတော့နေသိမြင်ပါပဲကြည့်ရပါတော့အဲ့တော့ဒီရက်မှာကျွန်တော်တို့ကဒါကိုအဆုံးသတ်မှာဖြစ်တယ်အဲ့ဒီနေ့ရက်မှာလုံးမှာဖြစ်တယ်ရက်ဒီရှူတာလည်းမရှိဘူးအချိန်ရှူတာလည်းမရှိဘူးတိတိကျကျနဲ့တိတိကျကျလောက်သွားနိုင်တာကိုဒါကျွန်တော်တို့တွေ့ရအဲ့တော့မင်းရဲ့နောက်မှာတဲ့မင်းအောင်လိုင်းဒီပိုင်းလာမပြောနဲ့ဟုတ်လားအောင်လိုင်းဒီပိုင
ชีเนียเลยเส้นสุดมีนุ่งเปียกเปียกเปล่าแล้วมีนุ่งไอ้ยันลีจ้าวอะไรไม่เอาอะไรไทยนั่งกันมาภาษาชีเนียเลยอะไรเปียกลีละเนาะมีนุ่งเออไลน์กันเนี่ยมาเป็นดีมีนุ่งเออไลน์กันเนี่ยมาเป็นดีมีนุ่งเออมีนุ่งเออสุดเดไลน์กันเนี่ยมาดีเปียกมาอัดวิบอยมาไปเนี่ยมีนุ่งบ้าบ้าจีไม่เอาอะไรไทยนั่งกันกสิกรมพามาภาษาชีเนียเลยฮะอะไรจะไทยนั่งกันกสิกรมพามาอุ้งสูรุ่งเชียเนี่ยภาษาชีรู้ยาวอะไรสุดเลยอุ้งยี่ยี่ปอล่
Minu memanai kan bahu bama bama masih bu aku masih de. Minu bama di meong lain. Ojo de bahu bama aku masih de. Jana aku masih de. Tuan cila aku. Eri aku masih de. Minu bahu bama aku. Bahu bama aku kau masanya. Jana. Amesu lada ma. Thailand kan ma pasang cia de. Soat kama mencaya aku. Di itu lulu ojo de kema. Thailand kan ma pasang cia de. Soat kama mencaya aku. Minu bapa ji main online letter ma sabi ama China kan ma tua bi bangkok pi pun ya rane China kan kasih gom bama pasang tua cia rane no ni mana yang kasih wajib nyasi ni China kan ma tua bi ama kumri tua pun ya rane jala nengenega di jenaruh di impor ekspor ya kalau macam cerita lagi ni nengenega aga di HMS kau sih letter ma bama lulu niau bapa kau tu ini ni ati ma le di HMS sekongsi, hati mama pujahu. Kawan, sama le. Di HMS sekongsi, melayan orang hati mama pujah le kajar. Yang mana yang masih ni dekau mui pasih ni terus yang yang, hanya yang mana terus kau mui yang pujah. Enam minu, tadi caca lila, tadi caca lila minu. Garu eli aja Allah ne kalau coba lalu sih, minu saka sari sausya kue pau kue sih de. Jana, dah tercah lain mahu bu no, dah tercah lain mahu bu, no dah ter Cara live mahupu, cara ane jenis lene agolup cahaya naine live kira, ane jenis titi caca cahaya naine live kuma minu bapa ji main online ye bohu, kamu tu awe melane, minu tercek koma ye bisuane, minu paka agolup jombe, lebih lole, ngadu kan niat kama ngadu lebih juga kong harapija, cara minu bapa ji main online show ni le, ayat tercek kuma minu weh kan, show lah macam lah. Mereka lain, we udah lain mas, semula macam mula, semula macam mula. Enam minit tadi saja, yang lila, minu bapa aji mereka lain, we udah lain mas, semula macam mula. Ini minu naik ni dia solusi, hanya kerana minu bani open dia lula, ha? Minu naik ni dia, minu bapa aji mereka lain naik ni dia solusi, hanya kerana bani kau ni open dia lula. Minu bapa aji mereka lain naik ni dia solusi, hanya kerana kau muni dia tua bilo mah. Kuen bu luda lah, minu bapa aji melayan lain ni solusi, China kan mah kasih kong bani, tuan kuen bu luda lah, minu siang ni lo, kalau ayam China kan mah kasih kong bapa mui tuan cium ni lah, China yang di, aku yang mesum itu barok kong bima, aku yang mesum itu bima, yang kanu yang itu bima, siapa, nale lah, tuh bawa lah, di live kau cium ni lah, yang nak tahu siapa no, baru sausya kau le sura tati be, yang nak tahu Jadi dalam life mah minum saka saba ka, wujud lo mah acau mu terkuama wujud mana? Jala, minum bapa aji meow lain, naik dalam show dalam duit tu lain mah terangsa kopiak kopiak suni deh sura gua piali lah. Terangsa lo mah minum bapa aji meow lain deh, tak mesti deh. Jala, minum kopi ni deh bapa aji meow lain deh terangsa ka, lampi ya terangsa, tak mesti deh. Meow lain aku kau macam mana? Mereka lain yang janggau ini, ini lah ini alam harus hidup juga kau tengah hidup apa ini. Jala, saya nak kau berada, kalau ini hidup berada mampu, kalau ubin ini, apa yang saya ubin ini harus berada hidup apa ini. Yang berada no, yang berada no, yang berada no, tak ada ngapio jenis. Yang berada no, jala hidup dulu, kita sajut di berada, nak kamu
jana miao lai iya dia sa kalau minus sapa sa pada hari eri ye kuat peri nak banyak kongjian bola men eri roma minus bapa anci miao lai senai dala show dala sura minus kongong tiang aku minus ni tuju dah minus bapa anci miao lai nine senai nine solution thailand yang kasih kongjian bapa pasal cinta jauh sih jana minus bapa anci miao lai nine solution thailand yang mam jema nine tu jema nine tari ไทยนั่นกันบางก็บางอากาศก็เพื่อนเสียจะเอาไม่ชิบุเมนูบ้าบ้าจีเมียวเลยไหนนี่เรื่องสุดเลยเนี่ยมาไหนกันมาชินี่เดียสีวันยี่ตมารีกุมรีปันชินี่ไทยนั่นกันบางก็มาเมนูกุมรีลำพูนเสียจะเอาไม่ชิบุไปจีบุลำพูนเลยเมนูเมนูเชียงนี่โลลีเอาลำมาบุละเชียงนี่โลลีเมนูเมนูเมียวเลยทุกเดือนน่าต้องเดือนนี้เพิ่มมาต้องสามลูกยาต้องเลยเมนูบ้าบ้าเมียว ตรงนั้นตรงนั้นเป็นอะไรตรงนั้นเลยยี่เจนสิลามันสิ่งที่เราอยู่เกะอินเดนิชเนี่ยเอเจนซ์ซูเปอร์ริสมาตัวเล่มเลยล่ะอินเดนิชเนี่ยเอเจนมาตัวเล่มเลยเมนูบ้าบ้าอีเมลเลยทุกเดือนน่าต้องนั่นเบสิบเปล่าเลยแล้วถ้าเราแล้วแค่เราสุดละเชื่อละว่าเปล่าละอามาเช้าเนี่ยเอ้ยเว็บว่าสาวดีอามาเช้าเนี่ย อ่ามาชาวเนี่ยอ่ามาชาวเนี่ยตัวจะใช้อะไรมาอาชาวมารู้ดีรู้ไรมาอาลามาชาวเนี่ยจ้าละมินุเต็มยันนี่เนี่ยยารีมินุส่งโชว์นี่เนี่ยยารีอาลูอาลูมารู้อโกลุงเอเนจเนี่ยอโกลุงท่าจานายเนี่ยมารู้มาตัดที่อโกลุงชีเดจ้าละมินุเอาเชียสตาร์ดิชีเนี่ยมาสตาร์ดิชีเนี่ยเชยมินุอัตตาเนี่ยมาชีเนี่ยโบโจดีไทม์มูดีไทยเนี่ยกันบางก็มาเอ็นี่อโกงเวลาเลย คนดูเรื่องคนเวลาเลยงั้นเนี่ยมันจะเปลี่ยนอะไรไหมมินุอย่างอากูนี่เลยจงเลยพาลูกตัวเลยจงเลยตีละหมดเลยอีกจีสีทองนั่นเลยจงเลยเลยพาลูกตัวเลยมินุเอาชิมาชินี่เลยเสตาริกาเสตาริมินุเอาชิมาชินี่เลยเสตาริกาชีเรามาเสตาริเลยเช่นตีนี่เลยเช่นก็ยังพี่เนี่ยมาตีนี่เลยเช่นเอ็มพี่เนี่ยมาจ้าส่งนี่เลยเช่นตัวนี้ได้เลยมาตีนี่เลยเช่นก็เช่นกันก็เช่นประมาณ เอาเจ้าสตาร์ดิตีนี่เลยเช่นจงเลยมอเรอเจนซี่ก็ท่านนั่งบังก็มาตัวพี่เรามาคุณดูใจแค่นี้ตัวก็ลงไหลลงมีอย่างตัวละเนาะไปดูเวทัวร์เลยมีโน้ตโปรเจกต์ไทม์มือเด็กกงเวทัวร์ละจ้าละยี่บุรีเอเนวินทูบานเดตัวพี่กงซีเซนฮาร์เลยไม่เอาเลยเรื่องชาติตัวเลยมีโน้ตเอาเจ้าสตาร์ดิตัวตัวพี่เรามาเจนเนี่ยตัวตานที่มีเด็ก ตัวเยอะตั้งไว้นี่ตัวเยอะสูงอยู่ตั้งไว้นี่ตัวแบบโกลงอะไรอะไรกี่สั่งเลยตัวนี้อ่ะป้องปารีตัวกูแบบตัวรู้กันว่าลูกตัวละเมนูเอาเชียร์สตาร์ทแบบจะสมองเปล่าเนี่ยละจะสมองเปล่าวะงั้นมันเดียร์งั้นเลยละที่สุดเลยตัวกูไม่ฟุกเกี่ยสิเลยเนาะตัวกูไม่ฟุกเกี่ยสิเลยเนาะเมนูเอเชียกูเอจิเมนูสังกัสสับกับเกาหลีก็ไม่ลายจ้าละเมนูปากกาเอเชียแท็กกูเอจิก็ไม่ทันลายสิละ จ้าละยูเซตต์ลุงเงี้ยนี่มาอาบูยูเซตต์ลุงเงี้ยนี่มาอาบูนายเงี้ยลุงมุ้ยสีวายเขามาสั่งยี่นายเงี้ยนักสั่งยี่ยี่รู้สั่งยี่ใจน่าสั่งยี่อากงลุงเงี้ยนี่ก็ดังอยู่จ้าละที่ตอนนั้นยี่กูมาเป้าตรงนายเงี้ยนักสั่งยี่ขานิชินาเวนายเงี้ยนักสั่งยี่เลยลุงเงี้ยนี่เวอาเซียนสั่งยี่เลยลุงเงี้ยนี่เวยูยูรู้สั่งยี่เลยลุงเงี้ยนี่เว ไอ้น่าสั่งยี่เลยดูเงี้ยดีไหมมินุเดนดูเงี้ยดีก็ชี้ตัวเดนเล่ตัวเดนจ้าละทุกวันสิสเกี่ยสิเลยน้องถ้ากูชี้นี่เลยทุกวันสิสเกี่ยสิเลยมินุเอเชียกูเลยน้ำมันชี้เนี่ยอ่ะลูกๆตาเลยน้ำมันชี้เนี่ยใครใครยี่เลยน้ำมันชี้เนี่ยกบ้าสั่งยี่ตอนมาสั่งยี่เลยน้ำมันชี้เนี่ยบ้าป้าวตรงกลางเลยกูเจอจ้าละบ้าป้าวตรงตันยี่เลยนี่สี่กูโตนี่เลยกูเจอ เนาะเขาบีละมินุลาสิยองลุมยาบุชิดาชิดตรงนั้นลุยอโยซานละมะคามุชิวานยองตรงนั้นยาลุยอโยซานละมะคามุอากูงาลุออนี่เดนเอาส่งไปเช็คพอยต์แค่สิ่งไงไงจีดาตมารีลุมิชิวตรงนั้นจีดาตมารีลุมิชิวจ้าละสักกาซานะอโยซานลุเมนไงไงจีดาตมารีตรงนั้นจีดาตมารีลุมิชิวดูมาเวลุมีอะไรพอดีกว่าจ้าละดีกว่าดูเงี้ยเรื่องสูงจะไปไหมไอ้ดูเงี้ยเทม่ามา
ကလတ်တက်လေးတက်ငွေတွေမဟုတ်ဘူးနော်ညတိုင်းကလတ်တွေတက်ဘာတွေတက်စနေတေးကြတော့အပကုန်းနေစွတ်အဲ့လိုငွေတွေငါတို့ပြောတာမဟုတ်ဘူးပြီးနိုင်ငံရေးမကောင်းတဲ့ချိန်မှာဟိုတချင်းနေထုတ်ဒီတချင်းနေထုတ်ကိုကနေထုတ်တရားနေထုတ်အဲ့ငွေတွေကိုပြောတာမဟုတ်ဘူးညီမနိုင်ငံရေးအခုအဆုံးဖြတ်ပြီးမှတော်လန်ရေးကိုတကယ်ထက်ထဲဝင်လုပ်နေတဲ့လူငယ်တွေအဆုံးဖြတ်ပြီးမှပြည်တွင်းမှာရှိတဲ့သူရော
ปีดูรูปออกมาหมดดิปีดูรูปออกมาหมดดิใช่แล้วเนาะเมนูอาจารย์มาเสอานาเช่นดิอานาไม่อยากอานาไม่อยากนั่นเลยล่ะตบเบาๆล่ะใช่ล่ะเต็มเบาเช้าอยากกูนั่นละด้วยอาจารย์ชาบ้าละนั่นเลยล่ะตบเบาๆล่ะ ใช่ล่ะเมนูอาจารย์มาสักกองดีสักคุยดีชาลีอะไรอย่างเมนูชีนั้นทั่วได้กองนี้ทั่วชาลีอีดูจานนี้มาทั่วชาลีอะไรอย่างล่ะอีดูจานนี้ทั่วชาลีมาเปลี่ยนที่ไม่ยอดตัวซาเราออกมาตีว่าอะไรมาอุล่ะฮะเมนูอาจารย์มาสักกองสิเมย์ออนไลน์กูรัสเซียเนี่ยแล้วเนี่ยลูกปีนี่เด็กกองทั้งไม่ยอดตัวซาตาเดียวมาตัวซาเราออกมา ตัวซาเราออกมาเมนูเชิงการอะไรมาล่ะยัดดีเย่ล่ะไม่เอาอะไรก็ยัดดีเย่ได้กองนี้เจนดีล่ะไม่เอาอะไรก็ยัดดีเย่ได้กองนี้อารมณ์ทำไมเนี่ยอธิจักรกลุ่มสินค้าเนาะมาจ้ามีเมนูไอ้ทำไมเส้นไรขั้นเราอ่ะเมนูไอ้ทำไมเจ้าซาได้กองเชิงการอะไรเฉยมาจีนยาวตัวเราอย่างจีบอกเปล่าล่ะนั่นแหละล่ะเนี่ยล่ะ ไอ้ดิฉันไม่เจอซาเลยก็ไอ้ดูเหยียบชิ้นเนี่ยปฏิบัติจริงๆจะทุกปีเลยเด็กเข้ามาหนาวสุดเลยปฏิบัติเราไม่สุดหรอกแต่ขาดตัวตัวบีบตัวบีบนี่นุ่มมากนะนั่นเลยล่ะบอกเปล่าล่ะเชื่อล่ะเนี่ยมีสงการในตอนไหนเนี่ยมีสงพิจารณาในตอนไหนยูบีอาจจะอยู่วันที่ตาต้องมองยีบีมาเช่น เอามาโกลงปีดูเท่าไรเดียวกองชีเดียร์นี่อะไรมาปีดูเท่าไรชีเดียร์นี่อะไรมาปีดูดูดูกูสาวเนี่ยเด็กสาวพาลุมยาวเด็กสาวพาเมนูไอเด็กสาวพาเด็กเฉยมาเมนูจัวกันมาหรอเอาลงเนี่ยเด็กตัวบีเอาลงเนี่ยพอบีล่ะที่ลูกชีเย่เอซีเอนักบุญไล่เนี่ยเอซีเอสกัดตันลงว่ามาจ้าวสิเนี่ย ทุเรียนที่จอนายอยู่ตัวละหรือจอนายน่ากูตัวละเอซีน่ากูไล่ดาวเอซีเอสุดาเนี่ยเป้าหมายส่วนน่าจะทานในทุกเดือนบีบีเขาบีบีละเขาบีบีจอนายอยู่บีตัวเมย์เขาบีบีละเอออารมณ์ผู้กองจ้าวะเนาะอารมณ์ผู้กองจ้าวะชิมาเงี้ยเรียยูยูชิโนอันตาบีตัวละได้ชีเอยูเรียมาเมียจีเบตายนาลีเดมาเลยเมียจีเบไม่ยอมยิง ไม่ยอมยิงยิงเป็นลาเซมีเลยล่ะบ้าไม่ยอมยิงยิงเป็นลาเซมีเลยล่ะบ้าไอ้เด็กเชฟเบ้เบียวเจนเนี่ยแต่ปีตัวเนี่ยดุงเงี้ยดีแต่พวกมันจะส่งตัวเนี่ยดุงเงี้ยดีปีเสร็จตัวเนี่ยดุงเงี้ยดีตัวพวกสานาบ้าตัวพวกยัดดีบ้าดีดุงเงี้ยดีดีดุงเงี้ยดีตัวกูอันนี้เราไม่ไปวิ่งยันเด็กกูเอซีเอาคุณไล่ชิ้นนี้เลยเอาลงยัดได้ยัดไปเอาลงตัวเบียวเจนเนี่ยเนาะแต่ยังห้องนี้ไว้ดังเบียวเนี่ย แต่ยาห้องเราไม่โดนเลยแต่ยาห้องเราไม่โดนเลยไอซีแบบยังเล่นอยู่เด็กเกาหลีที่อยู่ในดิสก้าเป็นตัวละใช่ไหมแต่ยาห้องเราไม่โดนเนาะคุยละห้องนี้เอาในเรื่องคุยอะไปแล้วที่ห้องนี้มาเลยเปล่าจะนอนแล้วไอ้ยี่เบี้ยแข็งแล้วมีจีนอะไรห้องนี้เด็กคุยดิจะนอนแล้วด้วยเนี่ยมันแล้วด้วยแบบเอาเทปพอละบุรีอะบ้ามา มาไม่ใช่เลยเพราะว่านี่สาเกลอะกูใช่ละบ้ามาแต่ส่วนไหนเนี่ยเพราะว่านี่เราลาเกลอะที่กูจะแต่ส่วนมือเราลาบีเนาะไอ้สาวน้องจะมือตัวไหนสาละบ้าชีเกลบ้าชีเกลเดี๋ยวว่าบ้าชีเกลเห็นดูบ้าชีเกลบ้ามาไม่ใช่เกลเพราะว่านี่สาอะกูจะใช่ละบีแต่ส่วนหลานไหนเมนูอะไรตัดตีไปเนาะ
แต่มาทาบังเออทีนี้ญาติไปมาเราอันนี้ไอ้ชุบเนี่ยเปล่ามั้ยสรุปเช่นอย่างปอง2.2กิกะบายต์2.2กิกะบายต์ญาติจุติมาเลย2.5กิกะที่โอเราลาไปแล้วจีไปได้ด้วยจังเลยญาติจุติเนี่ยทีนี้ญาติไลฟ์กูดาแชร์ไปได้มีบาจีไปดูเลยญาติจุติเนี่ยเราไปมาเราแกอลุลงนี่แหละอภัยนี่แหละเราไม่ทราบไปว่ามั้ยเนาะไอ้แกอลุลงนี่เนี่ยอภัยนี่โหแล้วใครอ่ะเราบีบาไปดูดูเลยใครอ่ะดูแล้วมา ไงอย่างเงี้ยปีบ่าไงอย่างโอ้เจ้าหนูรู้เรื่องไหมสปอร์ติ้งปีบ่าด้วยเจ้าหนูเจ้าเช่นมาแล้วทุกว่าเจ้าหนูรู้ท้าปู่ว่ายีบีมาชินี่เดอพ่อยดิวเจ้ารู้ไม่เอาเนาะแล้วเราจะขายได้กี่ยามมาไม่ใช่ปีเช่นมาเลยท้าปู่เราหนี่เดเบ็ดตัวมาสู้ยีบีมาชินี่เดอพ่อยซีดิวเจ้าหนูรู้อาณาตัวพี่เราไม่เอาเนาะท้าปู่เราหนี่เดอพ่อยซีดิวอาเราหนี่ยีบีมาชินี่เดอพ่อยซีดิวอาณาตัวมาพี่เอาเนี่ยลูกเนาะท้าปู่กาท้าปู่นั
ရှိနေတဲ့တင်းရင်တွေကိုကျွန်တော်တို့ကဒါဘယ်လိုပြောမလဲတန်တမန်လောက်ပြီးရမယ်ဟာဖြစ်တယ်နောက်ပြည်သူလူထုကနေဒီမှာထောက်ဖို့ကိုတွေ့မယ်ထောက်ဖို့ကနေဒီတော့မှာကျွန်တော်တို့မြေပြင်တင်းရင်တွေကိုတန်တမန်နီးရဆက်သွယ်ပြီးတော့မှာကောင်းဆုံးစပေါ်တင်ပြိမယ်ဒါပေမဲ့မြေပြင်မှာရှိနေတဲ့တင်းရင်တွေကိုတွားပြီးတော့မှာအာနာတွားပြလို့တော့မရဘူးမြေပြင်မှာစီးရေးပိုင်းကံရရေးရှိမယ်လူကပိုင်းကံရရေးရှိ
ကျွေးကဲ့သို့တန်မှုရှိတဲ့အချိန်တွေဖြစ်တဲ့အတွက်ကြောင့်သူနေရာကိုနေရာဒီနေ့ကိုကျွန်တော်တို့တွေကတယောက်နဲ့တယောက်ကနေတူပြီးသားပြီးပါတန်မှုထားပြီးပါတော့တော်လိုင်းကြီးကရွှေကဲ့သို့တန်မှုရှိတဲ့အချိန်ဖြစ်တယ်နောက်ဆုံးဒီအချိန်တွေဒီနော်အခုဒီအချိန်တွေဒီအခုဒါနောက်လျှောက်နေတိုင်းအချိန်တိုင်းရွှေကဲ့သို့တန်မှုရှိတဲ့အချိန်တွေဖြစ်တဲ့အတွက်ကြောင့်သူနေရာကိုနေရာကျွန်တော်တို့တွေကဒီဒီချာချာလ
မုတ်သားစီရှင်ပါတယ်နော်နောက်ပြီးတော့မှအချက်မဲ့စစ်ကောင်စီရဲ့ဤကုန်းချုပ်အချင်းကိုရောက်နေတဲ့အခါမှာကျွန်တော်တို့တွေကဒါလေးတွေကိုသတိထားပေးသိရှင်ပါတယ်လို့နော်ကဲအခုကျွန်တော်တို့အဲ့ဒါဆိုလို့ရှိရင်ဒီညတော့ဒီတရင်ရဲ့အောင်ပွဲအကြောင်းလေးပြောရင်းနဲ့ကျွန်တော်တို့ဒါကျန်တဲ့ဟာလေးကိုစပီအောင်ပြောပေးသွားတာဖြစ်ပါတယ်အားလုံးနော်အဲ့တော့ဒီဒီတရင်ကိုစားအဲကျေးဇူးတင်စကားဘာလို့ပြောမလဲအခုတယောက်ထဲမှာလားကျန်တဲ့သူခေါ်တာသေးလားအာမရှိဘူးကိုပြည့်မရှိဘူးဟိုကရခတာမှအခုမှကျွန်တော်စာရာပွင့်မြေပြင်ရောက်နေပြီတဲ့ကျွန်တော်မြေပြင်ဆင်းလာတာကျွန်တော်တော့မသိလိုက်ဘူးကိုပြည့်ဟာလာအဲ့ဒါဆိုလို့ရှိရင်ကဲဒီဒီတရင်ကိုစားကဲလုပ်ပါဦးငါလေးပြောပြပါဦးโอเคအခုလိုမျိုးကျွန်တော်တို့ဒီနဂလင်းရထွက်တော့ဖို့မဲရီဝယ်ပြီးဒေါ်လာဆိုကာဇာမဲကောင်းစင်လေးနဲ့ပေါ့နော်ဒီဒီတက်ဖွဲ့တဲ့ဒုတိယကြီးကာဇာမဲလေးကိုဝိုင်းရပေးကြတဲ့ပြည်သူတဦးတယောက်ချင်းစီဖက်ဖက်မှကိုညီပေးခဲ့တဲ့ပြည်သူဘက်တော်သားအားလုံးကျွန်တော်တို့မသိပေမဲ့အမည်မဖော်လို့သူမြေမဖော်လို့တဲ့ပြည်သူအားလုံးကိုခုလိုမျိုးဝိုင်းရပေးတဲ့အတွက်ကျွန်တော်အနေနဲ့ဒီနေရာနေပြီးတော့နူးညော့ကျေးဇူးတင်ရှိပါကြောင်းကျွန်တော်မှတ်တမ်းတင်ကိုပြုအပ်ပါတယ်ကျွန်တော်တို့ကိုလူငယ်ရေလုံနေတဲ့လမ်းစဉ်တွေကိုခုလိုမျိုးဝိုင်းရပေးတဲ့အနေနဲ့လဲဆက်လက်ပြီးစူးစမ်းပွားပါမယ်ဟုကတိတ္တစာပြုပါတယ်နောက်ကျွန်တော်တို့လုံးမဲ့လမ်းစဉ်လေးမှာလဲတကယ်လို့လွက်ချော်မှုလေးမားလေးပါခဲ့တဲ့ဆိုရင်ကျွန်တော်တို့ရဲ့ပိတ်မှာပေါ့နော်ကျွန်တော်တို့ရဲ့မာမိပိတ်မှာကျွန်တော်တို့ကိုပြောပြီးတော့ကြံဉာဏ်လေးတွေပေးလို့ရပါတယ်ကျွန်တော်တို့ဒီကစားမဲလေးကိုပြုတ်လို့ရတဲ့အချိန်မှာဆိုရင်ကျွန်တော်တို့ခက်ခဲပုံများစွာနဲ့ကြော်ဟွားပြီးမှဒီလိုရလက်လေးတစ်ခုကိုကျွန်တော်တို့ရအောင်ကြိုးစားခဲ့တာဖြစ်ပါတယ်ဒီထဲမှာကျွန်တော်တို့ရဲ့ကျွန်တော်တယောက်တည်းနဲ့ကျိုးစားလို့လည်းဒီကပေးအောက်သွားတာမဟုတ်ပါဘူးကျွန်တော်တို့အဖွဲ့သားတော့မှဝိုင်းရံပေးကြတဲ့ပြည်သူရောက်ကိုယ်စားလေးတွေရှိတာပေါ့နော်ကျွန်တော်တို့ဒါကံမဲယူဝိုင်းယူပြီးတော့ကူညီပေးခဲ့တဲ့ဖက်ဖက်ကတတော်တဲ့နေရာနေပြီးတော့နေရာယူပြီးတော့ကိုလုံးနိုင်တဲ့ခန့်ကန်တာလေးတွေကိုတာဝယ်ယူပြီးတော့ကူညီပေးခဲ့ကြတဲ့အယောက်တီဦးချင်းစီတက်ကိုလည်းဒီနေရာနေပြီးကျေးဇူးထူးတင်ရှိပါတယ်ကျွန်တော်တို့ဒီမှာအမိအဖွဲ့ကြီးလို့ဆိုတယ်လဲကျွန်တော်လက်တွဲဆိုရင်တင်းသားကြီးစုပေါင်းမှမိထောက်ဖို့ဖွဲ့ဆိုပြီးမာမိတ်ကြီးဖွဲ့ကြီးရလဲကျွန်တော်တို့ဖက်ဖက်ပန်းနိုင်ရောက်တဲ့အထိဆက်လက်တိုက်ပွဲဝင်သွားမှာမည်ဟုကျွန်တော်ဥက္ကဋ္ဌတယောက်အနေနဲ့ဒီနေရာနေပြီးတော့ကျေးဇူးထူးတင်ရှိပါတယ်နောက်ပြီးတော့ကျွန်တော်တဲ့နဲ့ခန္ဓာရှိနေတဲ့ကြီးဒီဖက်ရယ်ဒီထောက်စုပေါ်ပေါက်ချက်ထိတိုက်ပွဲဝင်သွားမှာမည်ဟုအတိတ်သစ္စာပြုပါသည်ရေးတော့ပုံမိုးချောက်အောက်ရပါမယ်ဟုတ်ကဲ့ပါကျွန်တော်တို့ရဲ့ဒီနေ့ည live ကိုကြည့်
ကျွန်တော်တို့ရဲ့ဒီအစိုးရအန်ယူဂျီအစိုးရနဲ့အတူနောက်ပြီးတော့မှဒီတနေ့နိုင်တိုင်းဝင်ကျင်မှာရှိနေတဲ့တိုင်းသားတော်လိုင်းသမားတွေပေါ့အဖွဲ့တွေအားလုံးနောက်ပြီးတော့မှဒီတိုင်းနဲ့ပတ်သက်ပြီးတော့မှမဟာမိတ်တွေရောအားလုံးမြန်မာနိုင်ငံရဲ့ရည်ရွယ်ချက်ပြီးပါမှာရှိနေတဲ့မိဘပြည်သူလူထုတော်လိုင်းပတ်တော်သူပတ်တော်သားအားလုံးဒီစီစဉ်လေးကိုအမှုလို့ပြောဝင်ရအပီးတဲ့အတွက်ကြောင့်ငွေတွေ